ဘေးတို့သူကတော့ကျောင်းကိုပြောင်းလာတဲ့ကျောင်းသားတဲ့နော်သားရဲ့နာမည်ကိုသူငယ်ချင်းတွေကိုမိတ်ဆက်ပေးလိုက်ပါအောင်ကွယ်မင်္ဂလာပါကျွန်တော်ရဲ့နာမည်ကအောင်ချမ်းပါတွေ့ရတာဝမ်းသာပါရဲ့ဟိုမှာလွတ်နေတယ်ဟိုနေရာမှာသွားထိုင်လိုက်နော်ဟုတ်ရှာပါစင်ဒီဘာဖြစ်နေတာလဲဘာဖြစ်ရမှာလဲမနေ့တုန်းကလေကျောင်းကိုအစ်စ်ပြောင်းလာတဲ့ကျောင်းသားလေအရင်ချစ်ဖို့ကောင်းတာပဲနော်ချောလဲချောတယ်ငါသူ့ကိုချစ်မိသွားပြီနဲ့တူတယ်ဟာအခုမှတွေ့ရသူကိုနင်ကလည်းအခုမှတွေ့တော့လေဘာဖြစ်လဲဒါနဲ့အတွက်နော်ဖတ်ကြည့်ငါသွားပြီဝင်းမေငါနဲ့ကိုချစ်နေတာကြားပါပြီဒါပေမဲ့ငါမနဲ့ကိုပြောဖို့တတိမရှိခဲ့ဘူးတနေ့တော့ငါနဲ့ကိုချစ်တယ်လို့ပြောချင်ပါတယ်ဝင်းမေနင်ချစ်တဲ့ငါအောင်ချမ်းဘာလဲဘာတွေလဲအဲ့ဒီလိုကောင်မမျိုးကိုရီးစားစကားပြောတဲ့သူကရှိသေးတာလားအဲ့ဟောပါကံဘောစာဟဲဒီလိုမျိုးညစ်ပတ်စုပ်ပြတ်မဲကတူချိတ်တဲ့နေတဲ့ကောင်မများဘာလို့လဲဘာလို့ငါမဖြစ်ရတာလဲအဲ့ဒီကောင်လေးကငါအတွက်ဖြစ်ရမှာသွားပါပြီအောင်ချမ်းလေးငါ့ကိုရီးစားစကားပြောနေတယ်ငါဘယ်လိုလုပ်ရမှာလဲအဲ့ဒါနစ်ဆောက်လို့လေငါနဲ့ပါဆိုင်လို့လေဒီပနာနင်ဘာပဲလို့ငါ့ကိုလာမပြောနဲ့နင်ကငါတကယ်ချင်းမဟုတ်နင်အောင်ချမ်းကိုကြိုက်နေရဲဆိုတာငါသိပါတယ်နင်ငါ့ကိုစိတ်မဆိုးပါနဲ့နော်ငါသူ့ကိုညှင်းလိုက်မှာပါတကယ်ချင်းရဲ့အေးကောင်းတယ်ပြီးရောငါ့ကိုဘာမှလည်းမပြောနဲ့ဝင်းမေဒီနေ့နင်တယောက်တည်းပဲပြန်လိုက်တော့နော်ဒီနေ့ကငါဖေကငါ့ကိုကားနဲ့လာကြိုမှာငါဖေနဲ့ပဲလိုက်သွားတော့မယ်ဒီနေ့နေနဲ့မပြန်တော့ဘူးအဲ့ဒါဆိုရင်လေငါပြန်လိုက်တော့မယ်လေအေးငါပြန်တော့မယ်နော်တကယ်ချင်းအေးပါဟဲ့နေရလဲဟဲ့အဲ့ဒီကောင်မအောင်တက်ပြစ်လိုက်စမ်းပြီးရင်ငါနဲ့ကိုပတ်စံပေးမယ်ခုနကတော့ငါလေငါနဲ့စကားပြောနေတဲ့ကောင်မလေအဲ့ဒီကောင်မအောင်ကားနဲ့တိုက်ပြလိုက်အသေးတိုက်တော့စိတ်မပူပါနဲ့တမီးပြန်လာပြီရောက်တော့မယ်